ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရဲ့ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါတော့ဟိုတနေ့တုန်းက Copa America Final မှာဒဏ်ရာသွားတဲ့ Leo Messi ပေါ့လေအားလုံးသိတာပြီးသားသူ့ရဲ့ချီချင်းဝက်မှာဒဏ်ရာပြင်းထန်သွားရသွားတယ်အဲ့ဒဏ်ရာကြောင့်ပဲမိနစ်60ကျော်မှာသူလူစားလဲခဲ့ရတယ်ဒဏ်ရာပြဿနာကြောင့်ပဲသူဘေးမှာထိုင်ခဲ့ရပြီးတော့သူ့ရဲ့အသင်းတွေရဲ့ပွဲစဉ်ကိုနောက်ဆုံးချေတီစောင့်ခဲ့ရတဲ့အချိန်မှာအခုLeo Messi ရဲ့ injury ကအနားယူရမယ့် injury ဖြစ်ကြောင်းအတည်ပြုထားတယ်။ဆိုတော့အခုလောလောဆယ်အနေထားအရ Inter Miami ရဲ့ဒါဘယ်လိုပြောမလဲ။ဒါပွဲစဉ်တွေကိုဒါအနားယူရမယ့်အကြောင်းကိုပြောထားပြီးတော့ Argentina အသင်းနဲ့ပတ်သက်လို့ပေါ့လေ။ Leo Messi ကအခု Copa America ပြိုင်ပွဲရဲ့တနင်္ဂနွေနေ့မှာ66မိနစ်မှာ injury ဖြစ်သွားတဲ့အတွက်ကြောင့် Messi ကအဲ့ပွဲကိုလွဲချော်တာဖြစ်လို့သူ့အနေနဲ့ဒါ Inter Miami ပွဲစဉ်အနည်းဆုံးဒါနှစ်ပတ်တိတိဒါလွဲချော်မှာဖြစ်တယ်ဆိုပြီးတော့အတီးပြူထားပြီးတော့ဒါသူ့ဘယ်တော့ပြန်လာမလဲကိုတော့နီးပြတတ်တာမာတီနိုကတော့ဒါသူ့ဘက်ကစောင့်ရအောင်မယ်လို့ဆိုထားတယ်ဆိုတော့အခုလက်ရှိမှာအင်တာမိုင်ယာမီကဒီမေဂျာလိမှာတောင်းလျှောက်ရလက်ကောင်းနေရင်ကနေပြီးခဲ့တဲ့ပွဲစဉ်မှာဒါလက်ရှိသူ့စပူတာရှိလို့ခေါ်တာဗောလေစပူတာရှိဆိုတာကရှေ့ပိုင်းဆုံးနဲ့အနောက်ပိုင်းဆုံးအသင်းတွေထဲမှာအမှတ်အများဆုံးရတဲ့အသင်းကိုဒိုင်းအနေနဲ့ဆူပလာတစ်ခုပေးတာအိုက်ပြိုင်ပက်ဒါ Cincinnati အသင်းကိုဒါသူကိုပြတ်နဲ့ရှုံးသွားတယ်ရှုံးသွားလို့ Busquets လည်းထွက်သွားတယ်ဆိုတော့လက်ရှိမှာ Inter Miami ကမပေးစရာပါဒါ Cincinnati အသင်းနောက်မှာတမတ်အကွာဒါအခုလက်ရှိမှာ Inter Miami အသင်းကဒါတမတ်အကွာရှိနေတယ်ဆိုတော့ဟိုတနေ့တုန်းက Inter Miami ကိုသူတို့ကကိုပြတ်နိုင်ပြီးတဲ့အချိန်မှာဒါတပွဲရောနဲ့သူတို့ကတမတ်အသာဖြစ်ပြီးတဲ့အချိန်မှာမတိပတ်ပဲနဲ့ဒီတစ်ပတ်ကန်နေဒါကျွန်တော်စနေနေ့မှာ Sunday မှာကန်နေပွဲစဉ်မှာပေါ့လေဒါသူတို့အသင်းကဒါရှုံးသွားတာပေါ့လေရှုံးသွားတာမှာအခုအိမ်ခွေးမှာ Charlotte ကိုသူတို့ 3-1 နဲ့ရှုံးသွားတယ်ရှုံးသွားတော့အခုလက်ရှိ Major League မှာ MT Major League ရဲ့အမှတ်ပေးစရာပေါ့လေအမှတ်ပေးစရာမှာ Inter Miami ထက်သူတို့ကတမတ်ပိုများတယ်ဒါပေမဲ့သူတို့နဲ့အခုလောလောဆယ်မှာ Champion ဆုကွာ Inter Miami နဲ့သူတို့နှစ်သင်းအားအဓိကပဲဆိုတော့အခု Leo Messi ကအခု injury ကြောင့်ဒါ Inter Miami ရဲ့ပွဲစဉ်တွေကိုမပါနိုင်တဲ့အချိန်မှာသူတို့အခုလာမဲ့ပွဲစဉ်ပေါ့ဒီဒါကျွန်တော်16ရက်နေ့ကံမဲ့ဒါ16ရက်နေ့ကံမဲ့ပွဲစဉ်မှာ Inter Miami ကအိမ်ကွင်းမှာ Toronto အသင်းနဲ့ Toronto FC နဲ့ကံရမယ်ပြီးတာနဲ့ Chicago အသင်းနဲ့ထပ်ကံရမယ်အဲ့နှစ်ပွဲကသူတို့လာမဲ့ပွဲစဉ်တွေမှာမကြမီကံရမှာဖြစ်တယ်အဲ့ဒါကတော့နှစ်ပွဲပေါ့လေတော့သူတို့လက်ရှိနေထားရ Inter Miami အသင်းရဲ့ပွဲစဉ်အချို့ကို Messi ကလွဲချော်မယ်ဆိုတော့သူတို့နှစ်ပွဲပေါ့ဗျာနှစ်ပွဲဆိုရင်တူတူတူနဲ့ပွဲတည်ကြပေါ့လွဲမယ်ချီကာဂိုနဲ့ပွဲတည်ကြပေါ့လွဲမယ်ပြီးတာနဲ့လီကပ်ပြိုင်ပွဲကတော့သူအတည်ကြပေါ့လွဲနေသူကနှစ်ပတ်ကိုနှစ်ပတ်နဲ့သုံးပတ်ကြာဆိုတော့နှစ်ပတ်ဆိုရင်တော့မအခုကျွန်တော်တို့ကဒီလာကုန်လောက်မှသူပြန်လာမယ်အဲ့ဒါဆိုရင်ဒါ28နှစ်ပွဲလွဲပြီးတော့သူကဘာလဲဆိုတော့ဒီ Tiger Owner ဆိုတဲ့အသင်းပေါ့လေဒါလီကပ်ပြိုင်ပွဲရဲ့ပွဲစဉ်တတိယပွဲမှာမှသူပြန်ပါနိုင်တယ်အဲ့ဒါက August 10ရက်နေ့ဒါတော့မှအရှင်းမသေးဘူးဆိုရင် Inter Miami ပွဲစဉ်ဒါဒီCincinnati အသင်းနဲ့ပြန်ကံမဲ့25ရက်နေ့ August လမှာပဲပြန်ပါနိုင်တယ်ဆိုတော့အခုလောဆယ်မှာတော့ Leo Messi ကအနည်းဆုံးနှစ်ပတ်ကနေ3ပတ်လောက်ထိနားရနိုင်တယ်အခုလောလောဆယ်နေထိုင်ရသူက Argentina အသင်းရဲ့ celebration ပွဲကို तू မလိုက်သွားဘူးဘာလို့မလိုက်လဲဆိုတော့အခုတချို့ကစားမတွေပေါ့လေပုံမှန်အဖြစ်ကကျွန်တော် Spain ဆိုရင် Madrid မြို့မှာပေးသက်တယ်အားလုံးအောင်ပွဲခံတယ် Argentina တော့မလုပ်တော့ဘူးသူတို့ပြီးခဲ့တဲ့ World Cup လည်းအောင်ပွဲခံပြီး Copa လည်းအောင်ပွဲခံပြီးတဲ့အတွက်ကြောင့်ဒီပြိုင်ပွဲကိုသူတို့မလုပ်တော့ပေမဲ့တချို့ကစားမတွေနဲ့သူတို့လွှတ်လိုက်တယ်ဥမာအသင်းလက်မှတ်ဖြစ်နေတဲ့ Di Maria တို့တချို့ကစားမတွေတော်တော်များများက Argentina ထိသွားပြီးတော့ Buenos Aires မှာသူတို့အောင်ပွဲခံကြတယ်ဒဏ်ရာရတဲ့ Messi ပါဝင်တချို့ကစားမတွေကကြံခဲ့တယ်ဆိုတော့အခု Messi ဟာဟိုတနေ့က Copa America Final မှာရတဲ့ဒဏ်ရာကြောင့်အနည်းဆုံးနှစ်ပတ်ကနေ3ပတ်ထိနားမှာဖြစ်လို့ Inter Miami ပွဲစဉ်အနည်းဆုံး4ပွဲလောက်လွှဲမယ်ဆိုတော့သူ၄ပွဲမှာအခုကြည့်တဲ့ထဲမှာ Toronto ပွဲရဲ့ Chicago ပွဲရဲ့ပြီးတော့မှဒီ League Cup ပွဲရဲ့အနည်းဆုံး3ပွဲလွှဲပြီးတော့ကန်ဆိုးရင် Tiger ဦးနည်းနဲ့ပွဲထိပါလွှဲနိုင်ပြီးတော့ August လောက်မှာပဲသူ့အနေနဲ့ August 20ကျော်လောက်မှာပြန်လာနိုင်တယ်ဒါတော့ခု Leo Messi ရဲ့ latest injury ဖြစ်တယ် Messi ကတော့သူ့ရဲ့ကစားမပွားလေဝေးစင်အသင်းကနေအနားယူမယ်မယူသေးဘူးဆုံးဖြတ်ချက်မချထားပေမဲ့ဒါလက်ရှိမှာတော့ Di Maria ကအပီးတိုင်နားသွားပြီးတော့ Leo Messi ကတော့သူ့ရဲ့အခြေအနေနဲ့ Inter Miami အတွက်အောင်မြင်မှုရခြင်းနဲ့လူတွေသူကဆိုထားပြီးတော့ဒီရာသီမှာသူတို့ MLS ကအပါဝင် supply တွေတော့အကောင်းဆုံးစူးစမ်းသွားမယ်လို့လည်းဆိုထားတယ်။ဆိုတော့ဂူလိုလိုဆယ်မှာမက်ဆီဟာအနည်းဆုံးနှစ်ပတ်နဲ့သုံးပတ်ကြာနားမှာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။